အားလုံးမင်္ဂလာပါကျွန်တော်ရဲ့ share channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ကပေါ့နော်ဒီတစ်ခေါက်ဗီဒီယိုမှာကျွန်တော်ဒီ installation of MSS U1 2020ကိုကျွန်တော်ပြောကြားပေးသွားတယ်ပေါ့နော်အခုခါမှာတော့ SAP ကိုဘယ်လို install လုပ်ရလဲဆိုတာကိုကျွန်တော်တက်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်ဗျ Okay အားလုံး ready ဆိုရင်ကျွန်တော်တို့စလိုက်ရအောင် Okay ကျွန်တော်တို့ SAP installation ကိုဒီနေ့သွားမယ်ဒါပေမဲ့ကျွန်တော်တို့ SAP installation မသွားခင်မှာကျွန်တော်အရင်တစ်ပတ်မှာ installation လုပ်ခဲ့တဲ့ SQL server ကိုကျွန်တော်တို့ပြန်ပြီးတော့ record လုပ်လိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ window ကနေ SQL SQL server management studio လေးကိုချက်လောက်ဝင်ကြည့်ရအောင်SQL installation ကိုမိလိုက်ဘူးဆိုလို့ရှိရင်လည်းကျွန်တော်အရင်တင်ထားတဲ့ video မှာသွားပြီးတော့ကြည့်လို့ရပါတယ်ဗျOkay ကျွန်တော်တို့ SQL Studio ကိုကျွန်တော်တို့ဝင်လိုက်ပြီး Management Studio မှာဒီမှာခါတိုင်းလိုပဲကျွန်တော်တို့ရဲ့ server name နဲ့ user login username password ကိုထည့်ပြီးကျွန်တော်တို့ connect လုပ်လိုက်မယ် database ကျွန်တော်တို့ချိန်သွားပြီဆိုရင်သူရဲ့ database structure ကိုကျွန်တော်တစ်ချက်ပြန်ကြည့်အောင်ဆိုတော့ကျွန်တော်တို့မှာဒီ database structure ရှိတယ်ကျွန်တော်တို့ SAP installation မလုပ်ရသေးတဲ့အချိန်မှာဒီပုံစံရှိနေရပေါ့နော်တကယ်လို့ installation လုပ်ပြီးသွားရင်ဒီမှာပဲ database တွေထပ်ပြီးတော့တိုးလာမယ်ဆိုတော့ကျွန်တော်တို့တစ်ချက် installation ပြီးသွားရင်ပြန်ကြည့်ရမယ်ပေါ့နော်ဆိုတော့ဒီကောင်လေးကိုဒါကျွန်တော်ဒီတိုင်းလေးပြချင်တော့ကျွန်တော်ဖွင့်လိုက်တာပါဆိုတော့ကျွန်တော်ပြန်ပိတ်လိုက်မယ်ကျွန်တော်တို့အခုဆိုရင် installation ကိုကျွန်တော်တို့သွားရအောင် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ပေးထားတဲ့ဒီ installation file ကိုလည်းအားလုံး download လုပ်ပြီးကြပြီလို့ထင်ပါတယ်ဗျဆိုတော့ကျွန်တော်ကတော့ download မလုပ်တော့ပါဘူးကျွန်တော်ရဲ့မှာကျွန်တော်တခါတည်း installation လုပ်လိုက်တော့မယ်နော်ဆိုတော့ကျွန်တော်ရဲ့ folder လေးကိုကျွန်တော်သွားလိုက်မယ်ဒီမှာကျွန်တော်တင်ပေးထားတဲ့ SAP B1 9.2 PS08 ဆိုတော့ PS08 ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့အဲ့ထဲမှာ SAP ဒီကျွန်တော်တို့ installation ကိုကျွန်တော်တို့ manual installation step by step တစ်ခုချင်းစီကိုသုံးမဲ့ component ကိုကျွန်တော် install လုပ်ပေးလို့လည်းရတယ်ဒါမှမဟုတ်အလွယ်ကူတဲ့နေရာကျွန်တော်တို့ setup ကနေတခါတည်းသွားပြီးတော့လုပ်တာပိုကောင်းတယ်ပေါ့နော် setup ကနေလုပ်ပြီးတော့ကိုလိုချင်တဲ့ component ကိုရွေးလိုက်ရုံပဲရွေးပြီးရှင်သူက install လုပ်ပေးသွားမှာပေါ့နော်ဆိုတော့အဲ့လိုမျိုးလုပ်ချင်တယ်ရတယ်ဒါပေမဲ့ setup ကပဲသွားကြမယ်ပေါ့နော် Okay documentation မှာဆိုလို့ရှိရင် documentation နဲ့မှာကျွန်တော်တို့လိုချင်တယ်ကျွန်တော်တို့သိချင်တယ်ဟာတွေကိုဒီမှာသွားပြီးတော့ဖတ်လို့ရတယ်ပေါ့နော် PDF တွေရှိတယ်အဲ့ဆိုလို့ရှိရင်ဒီကောင်တွေကကျွန်တော်တို့လေ့လာဖို့အတွက် documentation တွေဖြစ်တယ်ဒီမှာဆိုလို့ရှိရင်လည်း package အောက်မှာဆိုရင်ကျွန်တော်တို့ရဲ့ manual installation လုပ်လို့ရအောင်သူကထည့်ပေးထားတယ်ပေါ့နော် Okay အဲ့ဆိုရင်ဒီမှာဆိုလို့ရှိရင်လည်း64အတွက်ပေါ့နော် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ SAP ရဲ့ setup လေးကိုကျွန်တော်တို့စလိုက်မယ်ပေါ့နော်ကျွန်တော် setup ကိုနှိပ်လိုက်တယ်SAP ဒီကျွန်တော်တို့ SQL server installation လုပ်ပြီးမှလုပ်ရပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ SQL database ရှိနေမှာအဲ့ database ကို SAP installation လုပ်တဲ့အချိန်မှာ register သွားလုပ်မှာဖြစ်ပါတယ်ဗျOkay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ setup wizard လေးပေါ်လာပြီပေါ့နော်ပေါ်လာပြီဆိုရင်ဒီမှာတော့ language ရွေးလို့ရတယ်ကိုကြိုက်တဲ့ language ပေါ့နော်အများအားဖြင့် English ပါပဲကျွန်တော်တို့ English United States ရွေးထားတယ်ပြီးလို့ရှိရင်ကျွန်တော် next နှိပ်လိုက်တယ်ကျွန်တော်တို့ဒီ test system environment ကိုတောင်းမှာမဟုတ်ဘူးကျွန်တော်တို့ perform setup ကိုတောင်းမှာပါဆိုတော့ကျွန်တော်တို့ perform setup ကိုရွေးထားပြီးတော့ next နှိပ်ပါနောက်ပြီးလို့ရှိရင်ဒီနေရာမှာတစ်ချက်ပြောချင်တာကဒီမှာကျွန်တော်ကအခုမှ SAP ကို set ထဲကိုစသွင်းမှာဆိုတော့ကျွန်တော်က new configuration ဒါလေးကတော့ gray out ဖြစ်နေတယ်ဒီကောင်ဒီဘယ်လိုအခြေအနေမျိုးမှာလဲဆိုတော့ဥပမာကျွန်တော်ခုနပြောခဲ့တဲ့ကိုလိုချင်တဲ့ components တွေကိုနောက်မှ installation ပြန်လုပ်မယ်ကျွန်တော်အခုကတော့ကျွန်တော်ပထမဦးဆုံးချိန်က installation လုပ်ပြီးသွားပြီဒါပေမဲ့အခြား component တစ်ခုလိုတဲ့အတွက်ကြောင့်ကျွန်တော် installation ကိုထပ်လုပ်ပြီးတော့အဲ့ component ကိုထပ် install လုပ်တဲ့အချိန်မှာသူကကျွန်တော်တို့အရင်က setting ရှိတယ်အဲ့ဒီ setting ကိုပြန်ပြီးတော့ပဲသုံးမလားဆိုတော့သူကဒီ XML file လေးနဲ့ဒါကိုယ့်ရဲ့ဒီ log ကိုမှတ်ပေးထားတာဖြစ်ပါတယ်ဗျဆိုတော့အဲ့ဒါကတော့ကျွန်တော်ဒီမှာအခုလက်ရှိကတော့ကျွန်တော်အစသွင်းမှာဆိုတော့ဒါကြီးကတော့ gray out ဖြစ်နေပါတယ်အခုကျွန်တော်တို့ new configuration လေးနဲ့ကျွန်တော်တို့သွားလိုက်မယ် next နှိပ်တယ်system landscape directory လေးအကြောင်းနည်းနည်းပြောချင်ပါတယ် system landscape directory ကဒီ installation တစ်ခုလုံးမှာ key point မှာ
သူကကျွန်တော်တို့ရဲ့တကယ် main repository ပါကျွန်တော်တို့ရဲ့ဒီ SAP ရဲ့ configuration တွေ browser configuration တွေနောက်ပြီးလို့ရှိရင် database နဲ့ပတ်သက်တဲ့ configuration တွေအားလုံးဒီ system configuration တွေအကုန်လုံးကဒီ system landscape directory မှာရှိပါတယ်ဗျဆိုတော့ဒီကောင်ဒီ system landscape directory ကိုလုပ်တဲ့အချိန်မှာကျွန်တော်တို့ဒီမှာ install local system landscape directory ကျွန်တော်တို့ set ထဲမှာ system landscape directory ကို install လုပ်မယ် connect to remote system landscape directory ကကျွန်တော်တို့အခြား set ထဲမှာတွင်းထားတဲ့သဘောမျိုးပေါ့နော်ကျွန်တော်တို့ remote server တွေနဲ့တွားတယ်ဒါပေမဲ့ကျွန်တော်တို့ဒီအပေါ်အဟာကိုပဲကျွန်တော်တို့ရွေးပါမယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီ set ထဲမှာပဲသုံးမှာဆိုတော့ okay ကျွန်တော်တို့ next နှိပ်လိုက်မယ် okay ဒီမှာ system landscape directory ရဲ့ password ကိုကျွန်တော်တို့သိမှရမယ်ပေါ့နော်SAP ရောဒီ SQL database မှာရော installation လုပ်တဲ့အချိန်မှာတောင်းတဲ့ passport တွေအကုန်လုံးကိုမှတ်ထားပေးပါဘာလို့လဲဆိုတော့အဲ့ဒီကောင်တွေကအရေးကြီးပါတယ်မေးလို့မဖြစ်ပါဘူးဗျဆိုတော့ passport ကိုကလည်းဒါကိုတိုင်းနေတရားပေးလို့ရပါတယ်โอเคအဲ့ဒါဆိုလို့ရှိရင် password ပေးပြီးပြီဆိုရင်ကျွန်တော် next နှိပ်လိုက်ပြီ okay ဒီမှာကျွန်တော်တို့ database server ကိုဒီမှာ register သွားလုပ်ရအောင်မယ်ကျွန်တော်တို့ database server type ကကျွန်တော်2008မဟုတ်ဘူးကျွန်တော်2012 server name မသိဘူးမသိလို့ရှိရင်ကျွန်တော်တို့ဘယ်မှာသွားပြန်ကြည့်လို့ရလဲဆိုတော့ကျွန်တော်တို့ရဲ့ခုနက SQL management studio ထဲမှာပေါ့နော်ကျွန်တော်ပိတ်လိုက်လို့ကျွန်တော်ပြန်ဖွင့်ရပါတော့မယ်โอเคဒီမှာကျွန်တော်တို့အနောက်မှာပေါ်လာပြီဆိုရင်ဒီမှာ server name ကျွန်တော်တို့ရဲ့ဒီ server name ကိုကျွန်တော်တို့ copy ယူလိုက်ပါ copy ယူပြီးလို့ရှိရင်နာ SAP မှာကျွန်တော်တို့ paste လုပ်လိုက်တယ် okay ပြီးလို့ရှိရင်ကျွန်တော်တို့ user name ကကျွန်တော်တို့ရဲ့ SAP ရဲ့ user name SC နောက်ပြီးတော့ passport okay အဲ့ဒါပြီးရင် next နေလိုက်ပါ okay ဒီမှာကဘာလို့ဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီinstallation လုပ်မဲ့ component တွေကိုကျွန်တော်တို့ရွေးရမှာပေါ့နော်remote support platform ကျွန်တော် install လုပ်မှာဆိုတော့ကျွန်တော်လုပ်ထားလိုက်မယ်เนาะဒီမှာသူ automatically ဖြစ်ဖြစ် repository ကတော့မဖြစ်မနေ installation လုပ်ပေးရမယ် server tools မှာဆိုလို့ရှိရင် SLD license manager extension manager တွေကို automatically install လုပ်ပေးရမယ် okay data interface server ကကျွန်တော်တို့ဒီ job service တို့ workflow တော့ domain data interface server တွေလိုလာပြီဆိုရတယ်ကျွန်တော်ကတော့ installation လုပ်ထားမယ်add-on ဆိုတာကကျွန်တော် SAP မှာကျွန်တော်တို့ customization တွေပြန်ပြီးတော့ကိုယ်တိုင် customize လုပ်ပြီးတော့ form တွေစောက်တာတို့ဘာလို့မှသုံးတဲ့နောက်ထပ်ဒီ tools တွေပေါ့နော်အဲ့ဒါတွေကတော့ကျွန်တော်လောလောဆယ်မှာ installation မလုပ်သေးဘူးဒီကောင်တွေကိုကျွန်တော်ခဏထားခဲ့မယ်နောက်ပြီးတော့ implementation tools မှာလည်းကျွန်တော်ဒီဟာကို installation လုပ်မယ်ပြီးတော့ကျွန်တော်တို့အဓိက SAP ရဲ့ application software ဖြစ်တဲ့ဝင်သုံးရမှာပေါ့နော် SAP Business One Client application ကိုကျွန်တော်တို့ install လုပ်မယ်ပြီးတော့ရှင် SDK ဘိုင်းတွေကိုကျွန်တော်မပြောသေးဘူးဆို SDK ကိုကျွန်တော်ထားခဲ့မယ် solution package လည်းကျွန်တော်ထားခဲ့မယ် data transfer workbench ကိုကျွန်တော်သုံးမယ်ပေါ့ data transfer workbench ကဘယ်လိုလဲဆိုတော့ကျွန်တော်တို့ SAP ကိုကျွန်တော်တို့ဒီ data တွေတင်တဲ့အချိန်မှာပေါ့နော်ကျွန်တော်တို့ဟို data တစ်ခုချင်း1000ရှိလို့ရှိရင်ကျွန်တော်တို့တစ်ခုချင်းစီလိုက်ပြီးတော့ software ထဲမှာဟိုလိုက်ပြီးတော့လုံးမနေတော့ဘဲနဲ့ data back of data လိုက်ကိုကျွန်တော်တို့တန်းပြီးတော့တင်ပေးတဲ့ဒီ software တစ်ခုသက်သက်ပါနော်အဲ့ဒါ SAP နဲ့တွဲသုံးတဲ့ data transfer workbench အဲ့ဒီကောင်ကျွန်တော် installation လုပ်မယ် SAP Business One Studio ကိုကျွန်တော် installation မလုပ်သေးဘူးသူကဘာလဲဆိုတော့ customization တွေအပေါ်ကရေးတဲ့ tools ပဲတစ်မျိုးပဲဟိုကိုတိုင်းနေတဲ့ဟာသုံးလို့ရတယ်ပေါ့နော်အပေါ်ကဟာသုံးလို့ရတယ်အောက်ကဟာသုံးလို့ရတယ်နောက်တစ်ခုကကျွန်တော်တို့ဒီ integration solution ပေါ့နော် integration solution components အောက်လို့ integration standalone တို့ကကျွန်တော်မပြောသေးဘူးဆိုတော့ဒီမှာတော့ကျွန်တော် installation မလုပ်တော့ဘူးပေါ့နော်ကျွန်တော်ဒီမှာဒီဟာပဲကျွန်တော် installation လုပ်မယ်တကယ်လို့ကိုကနောက်မှကိုစမ်းပြီးသုံးချင်တဲ့ဒီ screen painter တွေပါလေ့လာချင်တယ်ဆိုလို့ရှိရင်ကိုကနဲ့ကိုပြန်လာပြီးတော့ installation လုပ်လို့ရပါတယ်ဗျ okay အဲ့ဆိုကျွန်တော် next နှိပ်လိုက်မယ်ဒီကောင်ကဘာမှမဟုတ်ဘူး system message ပြရတယ်ကျွန်တော်တို့ okay နှိပ်မယ်နှိပ်ပြီးတော့ဒီမှာပေါ့နော် certificate ကကြကျွန်တော်တို့ဒီ HTTPS တို့ဘာလို့မှကျွန်တော်တို့ဒီ security ဘိုင်းဆိုင်ရာပေါ့နော် certificate
ဆိုတော့အဲ့ဒီဟာကတော့ဒီကျွန်တော်တို့မှာ certificate တော့မရှိဘူးပေါ့နော်ဒီမှာဒီ SAP ကတော့ self sign certificate သူကထုတ်ပေးရပေါ့နော်ထုတ်ပေးရဆိုတော့ကျွန်တော်တို့ဒီ user self sign certificate ကိုကျွန်တော်တို့သုံးပါဆိုတော့ဒါကိုကျွန်တော်တို့ရွေးထားပြီးတော့ကျွန်တော်တို့ next နေလိုက်မယ်ဆိုတော့ဒီမှာကျွန်တော်တို့ရဲ့ဒါအကုန်လုံးကျွန်တော်တို့ရွေးထားတဲ့ configuration ကျွန်တော်တို့ရွေးထားတဲ့ components တွေအကုန်လုံးဒီမှာ list ပြမယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဒီ installation log တကူလုံးကိုဒီကျွန်တော်တို့ config.xml ဆိုပြီးကျွန်တော်ဒီမှာတင်ထားမယ်ပေါ့နော်အဲ့ဒါကကျွန်တော်တို့အရှိမကျွန်တော်ပြောခဲ့တဲ့ဒီ new configuration နဲ့ဒီကျွန်တော်တို့လက်ရှိအရင်က previous configuration အတိုင်းသွားမယ်ဆိုတော့ဒီ file လေးနဲ့မှတ်ထားတာပေါ့နော်အဲ့လိုမျိုးမှတ်ထားတာကျွန်တော်တို့ configuration ကိုအစားဆုံးပြန်လုပ်နေကြမလို့တော့ပြန်ရွေးပေးနေကြမလို့တော့သူကမှတ်ထားပြီးသားဆိုတော့ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ next သွားမယ်နောက်ပြီးတော့ဒီရတဲ့ကိစ္စမရှိဘူးကျွန်တော်တို့ okay နှိပ်လိုက်တယ်ပြီးရင်ဒီမှာကျွန်တော်တို့ setup ကိုကျွန်တော်စမယ်ပေါ့နော် okay ကျွန်တော်အားလုံးပြည့်စုံပြီကျွန်တော်လိုချင်တာတွေရောဒီမှာကျွန်တော်အကုန်ပါတယ်ဆိုတော့ okay ကျွန်တော်တို့ setup ကိုစလိုက်မယ်SAP installation ကနည်းနည်းတော့ကြာပါတယ်ဗျပြီးလို့ရှိရင်သူကဒီကြားထဲမှာကျွန်တော်တို့ဒီကောင်တွေပေါ့နော်ဒီ software တွေပေါ့နော်အဲ့ကောင်တွေအတွက်setup လေးတွေလုပ်ပေးရတယ်ဗျဒီ data transfer workbench ကိုရောက်ပြီဆိုလို့ရှိရင်နည်းနည်းသူတို့အတွက် setup လေးကျွန်တော်တို့လုပ်ပေးရတယ်မယ်ပေါ့နော်ဒါအခြားဟာတွေလည်းအဲ့လိုပဲ installation လုပ်မယ်ဆို screen painter တို့ပါလို့ဆိုတော့ကျွန်တော်တို့ setup လေးလုပ်ပေးရမယ်ပေါ့နော်သူ installation မှာရောက်ပြီဆိုလို့ရှိရင်ဆိုအဲ့ဒါလေးတွေကတော့ဒါလောက်အားလုံးပဲလောက်တတ်မယ်ထင်ပါတယ်ဗျနောက်ပြီးလို့ရှိရင် error တက်ခဲ့လို့ရှိရင်လည်းဒါကိုယ့်အနေကိုရှာကြည့်နိုင်အောင် Google မှာရှာနိုင်အောင်ကြိုးစားပါerror ရှင်းနိုင်နေနောက်ပိုင်းကျရင်လုံးဝ easy ဖြစ်သွားပါလိမ့်မယ်ဗျဒါပေမဲ့ error တက်တာခဲ့ပါတယ်ဒီစစ်မှာဟုတ် SAP ကတော့ကျွန်တော်တို့ဒီ business 1ကပထမစစချင်းကတော့ဒီကျွန်တော်တို့ relational database တွေပေါ်မှာတော့ depends ဖြစ်နေအောင်ပါပဲပေါ့နော်ကျွန်တော်တို့ HANA ဘိုင်းကိုသွားမယ်ဆိုလို့ရှိရင်တော့ HANA မှာတော့မတူတော့ဘူးပေါ့နော်သူကဒီ in memory storage ကိုပါတော့သုံးနေပေါ့နော် HANA database သူ့ရဲ့ကိုယ်ပိုင် SAP ရဲ့ကိုယ်ပိုင် database နဲ့သွားနေအခြားအခုဒီလိုမျိုး Microsoft SQL ဘာလို့မလို့တော့မသုံးတော့ဘူးHANA database နဲ့သွားတယ်ပြီးလို့ရှိရင် in memory storage ဖြစ်တဲ့အတွက်ကြောင့်မလို့ data က up to date ever ဖြစ်နေအမြဲတမ်းဖြစ်နေရပေါ့နော်အဲ့လိုမျိုးလဲလွယ်ဟို easy ဖြစ်တယ်နောက်ပြီးလို့ရှိရင်သူထဲမှာကျွန်တော်တို့ business suite တစ်ခုလုံးကျွန်တော်တို့လေ့လာမှာပေါ့နော်လေ့လာမှာဆိုတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒါ SAP ERP business suite ဟိုမှာဆိုလို့ရှိရင်နောက်ထပ်၄ခုမျိုး၄မျိုးပေါ့နော်နောက်ထပ်တိုးလာတယ်ဒါ SAP ERP SCM တို့ SLM တို့ PLM တို့ CRM တို့အဲ့လိုမျိုးတွေထပ်တိုးလာတယ်ပေါ့နော် business suite တခုထဲမှာတိုးလာတယ်ပြီးတော့ဒီ technology platform ဒီ NetWeaver ပေါ်မှာ run တာဆိုတော့ကျွန်တော်တို့ NetWeaver ဆိုတာပါလဲဆိုတာလဲလေ့လာမှာပေါ့နော် SAP HANA မှာဆိုလို့ရှိရင် HANA ကဒါနဲ့ရှင်းလိုက်ရင်တော့ HANA ကဒီကောင်ကတော့ပိုသေးသွားတာပေါ့နော် HANA ကပိုကြီးတယ်ပေါ့နော်သူက cloud base ဆိုတော့ကြီးတယ်နောက်ပြီးလို့ရှိရင် query structure ဘိုင်းတွေကြတော့လဲအကွဲကြီးတော့မဟုတ်ပေမဲ့ဒါပေမဲ့ပြန်ပြီးတော့လေ့လာရတယ်ပေါ့နော် database မတူတာပေါ့နော်ဟုတ်အဲ့လိုလေးတော့ရှိပါတယ်ဗျာ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ installation ကကြာမှာဆိုတော့ကျွန်တော် skip လုပ်လိုက်မယ်နော် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ data transfer workbench ကိုsetup လေးတို့ install လုပ်ပြီးမယ်ပေါ့နော်ဒီမှာ next ပြီးရင် next ပါမယ်ပြီးလို့ရှိရင် next okay ဒီမှာသူ install လုပ်နေပြီပေါ့နော်ဒါဒီလိုမျိုးပေါ့နော်ဒီ component လေးတွေကို setup လေးတွေကတော့လုပ် okay
Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ installation ပြီးသွားပြီဆိုတော့ကျွန်တော်တို့ finish ကိုတင်လိုက်မယ်ဆိုတော့ကျွန်တော်တို့ဒီမှာအကုန်လုံး installation လုပ်ပြီးသွားပြီပေါ့နော်လုပ်ပြီးသွားပြီဆိုတော့ next ကိုသွားမယ် Okay ဒီမှာကျွန်တော်တို့ဒီမှာပြထားတဲ့အကုန်လုံးကျွန်တော်တို့ဒါ installation ပိုင်းရောဒီ SAP ဟာအကုန်လုံးလုပ်ပြီးသွားပြီပေါ့နော်လုပ်ပြီးသွားပြီဆိုတော့ components တွေလည်း successfully ဖြစ်သွားပြီဆိုတော့ကျွန်တော်တို့ finish ကိုနှိပ်လိုက်မယ် Okay အဲ့ဒါဆိုလို့ရှိရင် SAP installation အကုန်လုံးပြီးသွားပြီပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာပထမဒီပြောရဲเนาะ Microsoft SQL Server Management Studio ကိုကျွန်တော်ပြန်ဖွင့်လိုက်တယ်ပြင်ပြီးတော့ကျွန်တော်ဒီမှာပြန်ပြီးတော့ connect လုပ်မယ်ပေါ့เนาะ Okay အဲ့ဒီမှာကျွန်တော်တို့ဒီ database နေရာမှာတစ်ချက်လောက်သွားကြည့်အောင်အစကကျွန်တော်တို့ဒီမှာ RSP SPO common SLD model .SLD data ဆိုတော့ကျွန်တော်တို့ဒီမှာမရှိဘူးအခု SAP installation လုပ်ပြီးတော့ SPO common ဆိုတဲ့ဟာတွေပေါ်လာတယ်ပေါ့နော်ဒါ SAP installation database နဲ့ချိန်သွားပြီ Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒါလေးကိုပိတ်လိုက်ရအောင် Okay ဒီမှာကျွန်တော်တို့ SAP Business 1 client 64-bit ပေါ်လာပြီပေါ့နော်အဲ့ဒါကျွန်တော်တို့ဖွင့်ကြည့်လိုက်မှာ SAP ရဲ့ login form လေးကိုကျွန်တော်တို့ဝင်သွားပြီပေါ့နော်ဝင်သွားပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒီ user name နဲ့ password ကိုကျွန်တော်တို့မှန်မှန်ကန်ကန်ရိုက်ထည့်ပေးလိုက်ပြီး okay နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါ SAP software တွေကိုဝင်သွားမှာဖြစ်ပါတယ်ဗျဒါတော့ဒါသူ့ရဲ့ main login form ပေါ့နော်အဲ့တော့ဒီမှာ exit ကတော့ဒါထွက်တာ chain company ကကြတော့ကျွန်တော်တို့ company တစ်ခုနဲ့တစ်ခုနဲ့ chain ပြီးတော့ database သုံးတာပေါ့နော်ဥပမာကျွန်တော်ကဒီ company ကိုမဟုတ်ဘူးနောက် company database ကိုဝင်သုံးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့သက်ဆိုင်ရာ user name ကို chain ပြီးတော့ chain company ကိုနှိပ်လိုက်ပြီးတော့ကျွန်တော် database ချိန်ပြီးတော့သုံးလို့ရတယ်ပေါ့နော်အခုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီထဲမှာကျွန်တော်မှာ testing database တွေကတော့အများကြီးပဲပေါ့နော်ကျွန်တော် restore လုပ်ပြီးသုံးနေရတယ်ကျွန်တော် create လုပ်ထားရတယ်အဲ့တော့ဒါမိတ်ဆွေတို့အနေနဲ့ကကြတော့ဒီကျွန်တော်ခုနကပြောခဲ့တဲ့ Singapore SPO demo SGO နှိပ်ပြီးရင်ရပါတယ်ဗျအဲ့ဒါတစ်ချက်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီ restore database တွေမှာ demo database တွေမှာ manager account ကရှိပြီးသားဗျဆိုတော့ကျွန်တော်တို့ manager ဆိုပြီးရိုက်ထည့်ပြီးတော့ password က1 2 3 4ကျွန်တော်ရိုက်ထည့်ပြီးတော့ကျွန်တော်ဝင်လိုက်မယ် Okay အဲ့ဆိုဒါကျွန်တော်တို့ SAP တဲ့ကိုကျွန်တော်တို့လုံးဝဝင်ရောက်သွားပါပြီဗျဒီပြနေတဲ့ system message တွေကတော့ ignore လုပ်လို့ရပါတယ်ဒါတွေလည်းကျွန်တော်တို့ ignore လုပ်လို့ရပါတယ်ဘက်ဘေးမှာကျွန်တော်တို့ဒါ SAP ကိုဝင်ချင်းမှာ modules တွေတွေ့ရမှာဖြစ်ပါတယ်ဒါအကုန်လုံးဒါသူ့ထဲမှာပါတဲ့ modules တွေပါအပေါ်မှာကတော့ဒါ menu bar ရှိမယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ data တွေကို search လုပ်မယ် menu တွေကို search လုပ်ဖို့အတွက်ကျွန်တော်တို့မှာ search bar လေးတစ်ခုရှိမယ်ပေါ့နော်ဆိုတော့ဒီထဲမှာဆိုရင်ကျွန်တော်တို့ sales ထဲမှာဆိုရင်ဒီမှာ sales နဲ့ပတ်သက်တဲ့ဟာတွေ invoice delivery တွေအကုန်လုံးရှိရပေါ့နော်ကျွန်တော်တို့အဲ့ဒါတွေကိုတော့ကျွန်တော်နောက်ပိုင်းမှာပဲကျွန်တော်အသေးစိတ်တစ်ခုချင်းစီပြန်ပြောသွားမယ်လို့ဆုံးဖြတ်ထားပါတယ်ဗျဆိုတော့ဒါကတော့ဒါကျွန်တော်တို့ SAP တဲ့ကိုကျွန်တော်တို့ installation လုပ်တာ successfully ဖြစ်သွားပြီလို့ဆိုလို့ရပါတယ် Okay ကျွန်တော်မိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ဒီကောင်းတဲ့ installation မျိုးတွေရှိရဆိုလို့ရှိရင်လည်းကျွန်တော်ကိုဒါအောက်မှာ advice ပေးလို့ရပါတယ်ဗျ Okay ကျွန်တော်တွေဟာတွေမဟုတ်အခြား YouTube installation တွေကိုလည်းလေ့လာလို့ရပါတယ်ကြည့်လို့ရပါတယ်ဗျ Okay ကျွန်တော်ရဲ့အခုဗီဒီယိုလေးကိုကြည့်ပေးတဲ့သူအားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်